khuôn lộp về bá lái chạy là khuôn lộp về lớp warm up ok và quỳ mình nghe lại nó nó mà đi quan lập bá chi là xin mi ra là bia nè nè bia gì đấy ไปเนี่ยงาไปเตเสบ่เนาะกูแคปชั่นนี่ล่ะงาไปเตเสบ่เปียสะดว่าละ6เว้ยโอเคป่ะอันนี้จะเลือกไปป่ะจ้ะเด้จนซอเนาะอันนอกทอก6อันนอกทอก6จนซอเนาะอุบาเด้กูเหมียวๆ1ออเนาะอันนอกทอก6ป่ะอะมันดู1ออผิดไปอยู่ ไลน์นาเราเนาะเว้ยมาเราวันๆมาวันๆมานี่นี่เล่นเนี่ยเผ่ไปนะกูไล่ล้วนเนี่ยโอ้ซาบาอูล่ะอะเล่อะมาเนี่ยเราตาเดียวเนี่ยเดียวชี้พี่แล้วสอดเราก็ไปจี้ก่อน2 1 เนี่ยอยู่นะอ่ะบ่จนซอมึงเจอแล้วว่าเนี่ยเจ็บอยู่ในกองไปล่ะเฮ้ๆๆเอ้ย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 เ
ထိုင်ကောင်းနေထိုင်တိကြပါနေရပူတယ်ဗျဩပါပဲဗျသူဩပါထိုင်တော်ကောင်းကျွန်တော်မှုမြဥဖြိုင်းနေတခြားလူတိတ်မင်းကြီးပဲဒီကိုရမမသာသာကြီးတော့ကျွန်တော်မှုနေလို့ပဲလဲဆိုင်မှာဟုတ်လားဒီမှာအလူကြီးနေဗျအခုတော့တော်တော်လို့ပြောမှာမဟုတ်နားလဲမှာမိုးရသားလေးသူဩဗျာအမသူဩဒီဘက်ကကျုံဆုပ်ပါတယ်နော်ကျွန်တော်ရွာရွာမပြောတော့နဲ့ပြီးအောင်ဆိုဆာဝင်ရအားရရှိတယ်ဒီကတော့ကပဲရှိတက်ကြဝေဝေဝေလူနေတာမင်းတို့ကဘယ်ညာလူတာကအမအမတို့ကဘယ်ညာလူပဲဆိုတဲ့ကသားကြီးပါနော်တော့ရထိုင်းသွားပြီးတော့ပုံထားလာတဲ့ကောင်တော့ဘယ်ညာလူသူတို့ကတခြားမှလည်းဟောတခြားမှမတွေ့ဘူးတော့သူဘယ်ညာလူနေသဖြင့်ခေါလေးညုံပြန်ပို့လိုက်မှာခေါနဲ့ဂျွန်စော့မြန်လားဗျာဂျွန်စော့လေးရနော်ကျွန်တော်ရဲ့ဒါ music tick လေးနော်တိုက်ကားရဲ့ music tick လေးနော်ဒီအရေးကြားလေးပါမို့တိုင်ကောင်းတယ်တိုင်ကောင်းပါတယ်မတူ2 all ပါပဲ2 all ဗျာဒီဘက်တော့ညိနေပြီဗျာနော်မူဝင်3တသားကြီးတို့နိုင်နာပါတယ်ဟာတသားကြီးပဲ့တယ်နော်ဂျုံးလေးတူ all ဗျာမင်္ဂလာပါကိုကိုလင်းဟုတ်မင်္ဂလာပါဟောပထမပွဲတူအော့ပါဗျာနော်တိုက်ကမျိုးဆက်တစ်ကလေးဂျွန်စောရဲ့ဒီလိုင်းလေးတော့နည်းနည်းဖြစ်မှာဒီခြေနဲ့အနိုင်ရောက်ထားတယ်ဗျာဟောလို့ချာဟောပါပါဟဲ့ဟောလူနေတယ်ကောင်းတယ်ဂျွန်စောဂျွန်စောဒီကောင်လေးခေါင်းကတကယ်လှတာဗျာဂျွန်စောအဲ့ဒါကတော့ကောင်းတာအာသူ့အတွင်းမဟုတ်ဘူး3 2ဘာပဲလို့ပုံမယ်ဟုတ်ကြပြီတက်ပြီတက်ပြီမကတော့ဖိုးတူဂျွန်ဆော့ထိကုန်ပြီညိကုန်ပြီဗျာဒီကွင်းတော့ဗျာခရမမားကြီးဖိုးတူဆက်ပြီးဘူးဆက်ရတယ်ဗျာဘယ်လိုလဲဆိုတော့ဒီရတယ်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 
ပထမတပွဲနိုင်ထားပါတယ်ဗျာနော်10မှာ16မှာ15မှာနဲ့ဟုတ်ကဲ့ပါဒီအခုတော့4224ဟုတ်ကဲ့ပါစောင်းအောင်ဟေးပထမပွဲကကိုဒီဘက်က3နိုင်ရနော်ဘူဘင်3နိုင်ရပါတယ်တသားကြီးအောင်းကောင်းနေရတယ်။ဟိုကကြီးတိုင်းနောက်ပို့လို့ရ။အဲဘာလွတ်တာ။ဟောတယ်ဆိုပါမြင်ရ။ဟာ။မကတော့34ပါဗျ။34 3မှတ်4မှတ်။1.4 ကိမင်္ဂလာပါနော်။3မှတ်4မှတ်။ဟောကပ်ရှင်ရေးထားပါတယ်နော်။အော်လောတယ်ဂျွန်စောအမတ်တူပါပါပြီဗျာကဲကြည်ကောင်းနေပြီကြည်ကောင်းနေပြီကိုယ်အမတ်တူ4 off ပါနော်4 off 4 off ပါဗျာကြည်ကောင်းနေနော်4 off ပါအာဇော်မျိုးလွင်ရင်အဲ့လိုမပြောပါနဲ့ဗျာဟုတ်နေသတ္တကြီးတက်ချင်းသေးကြတယ်ဟုတ်ကဲ့ပါအခုအပိတော့ကျေးဇူးတင်ပါတယ်နော်ကဲ၄မှတ်၄မှတ်ဦးဘင်မမဟုတ်ဗျမဦးဘင်ရဲ့ဒီဘက်ရွာမှာပါနော်ဦးဘင်တရားယူပါဟဲ့ဖြုတ်ချင်းပါဖြစ်သွားပြီဖြစ်သွားပြီဟေးလိုရိုက်ဟောမီရေးလိုက်ကတ်သွားကတ်သွားနေတော့နေဟုတ်ပါလေကွေဒါဖုန်းကြောင်းနဲ့နီးရတယ်နော်ဒါနည်းလည်းမမဘတ်တာလေကြာဆာဗစ်ချိန်လေးမှလေးမှထိုးတယ်ကဲ9မှ4မှကဲငါတော့ကဲ5လိုင်းသားရတက်လာပါပြီငါတော့5ဒီပွဲကတော့ကြည်ကောင်းပြီဗျညီပါပြီဗျ9မှပါနော်ကတားရတယောက်တည်းကင်ဆော့ချင်ဟောသူတို့ကတားရကင်ဆော့ချင်ကင်ဆော့အမမသူတို့တိုင်းမမိပဲကောင်ဟောကင်ဆော့ပဲကလေးမငါမဒီပွဲကလည်းတိုင်းตายကအရှိကနေအမတ်သွားမယ်ဆိုရင်တော့ကြည့်ကောင်းပါပဲဒါကြောင့်တော့ဒီဘက်မှာကင်စားတွေတော့အသေးအံသူအားနဲ့ဆော့မှာအလုံးပဲအမတ်กว่าရင်တော့တိတ်ကြည့်ကောင်းပါမယ်နော်ဘူဘီတော့တော့ဒီမှတိုင်းตายတော့4-5ဗျာတက်ကြည့်တယ်ဟုတ်ကဲ့ခုက line ချတာတော့မတွေ့သေးဘူးနော်4-5ပါဗျာ line ရတော့မကြချစ်လူမိုက်အပီးဖြုတ်ရှင်တော့စင်ပြီးလို့ထင်ပါတယ်နော်4-5ပါဒါသာကြီးစတယ်နော်ဒါပတ်ကောင်ကျောင်းနေ4-5တော့မရှိဘူးဟုတ်တယ်နေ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 အောင်ဘာမပွဲရကို54အမတ်လေးမှာ3နိုင်တာအမတ်လေးမှာလိုင်းတရားစတယ်ပါဟဲ့ဒေါ်လေးပြီးသွားပြီကစိတ်ထားလေးလုံးလေးနှလုံးတတားယူသူပဲဆော့ခြင်းဘာမှမပြီးကင်တက်တယ်ကြိုက်ဂျွန်ဆောင်းလုံးဝမပြီးသူပဲဆော့ဟေးကဲတတားကြီးလေးလုံးသုံးကင်တက်တယ်နော်လေးလုံးသုံးတတားကြီးရဲ့ဂျွန်ဆောင်းတတားကြီးလေးလုံးသုံးကင်တက်သွားတယ်နော်ဒီတော့ကိုတင်ကိုဖိုက်ကြလို့ပြောရမယ်နော်ကိုတက်တယ်ပါဗျာဟောပိုက်ကြခြင်းပရိုဆာမင်္ဂလာပါတက်တယ်ပါနော်ညီငယ်မင်္ဂလာပါကဲဒါတော့ဒုတိယပွဲပြ 5-30 4-5 ပါနော်ဈေးမှတ် 5 မှတ်မင်္ဂလာပါနော်မင်္ဂလာကောင်းနေချင်လို့ဖိုက်ပါအတိုင်းဆက်တယ်ပါဟောအာမနာပါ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 
ตะไดตะไดตะจุซ้อไปทุกอัน มิงลาบาဟုတ်တယ်ညီငယ်မင်္ဂလာပါဝေးရွေဒီကတော့ဒီဆောင်မင်္ဂလာပါဝေးဝိုင်မီလေးလေးမအောင်မီလေးနာအိုင်မီလေးရင်တိုက်ဘယ်လိုပိတ်ဘယ်ကြည့်အဲ့လိုမနှိမ့်စရဘူးကင်မရာဘယ်ကြည့်ရမလဲ ยาลมบลูบลูบลูซวยจิอ่ะฮัลโหลโอ้ยคุณนายไปไปไปเอาเดี๋ยวตุ๊ดต่อเลยเข้ามาเนี่ยคุณเนี่ยนี่ปูเลยเหรอโอเคมาไม่ก้าวมือสูงจิ๊บตึงเลยจ้ะเลยโอ้เดี๋ยวลุงเนี่ยลุงอ่ะจิ๊บอ่ะจิ๊บมาไม่ทันเฮ้ยอาจีตะตาจิโจเลโจเลโทพวกว่าพวกว่าไปโท โอเคโอเคบาเดเลยฮัลโหลบาเดกุยพี่ดาบาเดกุยไม่ติดอยู่ดิอ๋อดาเลยไม่ติดอยู่นี่จิ้มแล้วมาดิงามะงามะไฟออลไม่ติดไฟออลวะกระดงนี้ซะเป้ โอเคบาอูเต็งวีกูก็หนีดิอ่าหอบบาเลยกูจิซุติมาเนาะกูမျိုးကြီးโอเคโอเคโอเคก้าวเนี่ยจွန်လေးเนี่ยปิดตาเปียเนาะจွန်လေးเนี่ยปิดตาเนาะอโตလေးจွန်လေးอ่ะอโตလေးนี่เนี่ยปิดบาเดไฟออลไฟออลไม่ดูไฟออลบ่ตั้วยะเราตลอดวีเลยครับอยู่ล่ะเออเซฟไฟเปีย เซฟไฟเปียเซฟไฟเราไม่กล้าไม่รู้ตัวไม่ชอบเปียผมก็เวียกูยิงก็ได้อยู่ตรงไหนนะเลยเนาะผมไม่ทราบเลยว่าเราเซฟไฟอย่างนี้ลูกมาจิ๋วผมอาจีมาไม่ทันใช่ไหมจิ๋วไม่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 ไม
Wait there. Off. Can I go look? Look. Five six, I'm a chama. Hello, I see bar, and I have a hello. A jarry, don't eh, Tataji Tataji, don't I eat that? Oh, yeah, good way, Miluba, yeah, genocle, you know. A fine night with Luma. Oh, yeah. ก่อนเนี่ยจ้องตาတော့ตะบายเนี่ยวายไปๆเลยครับเนาะผัวตะบอดตะเกก้องเลยเปียเอาป่ะเลยเอาမျိုးကြီးจ้าตีตีလေးပါก่อนเนี่ยตะตาလေးဖတ်တာဗျာจုံซ้อก่องไงไปแม้อ้องๆชื่อပါเลยเปียเนาะมวยห่าวดีเนี่ยตะตาเยอะတော့ไฟจันทร์ทะบอกก็တော့ตรุณป้องลงแผ่นตัดเลยเนาะโอเคก้องมาเลยครับมา ဖြုတ်ချင်းအော်မြေဘာလို့ဒီပါလဲဟုတ်ပါတော့ဖိုက်စ်ပါလိုင်းလိုက်ရပါမိုက်စ်ငါမချောင်းမအဲ့ဒါနိုင်မရပါဘူးငါမချောင်းမဟုတ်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 ငါမချောင်းမ
加油吧！哎，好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 ，
Paisik apa dia? Paisik. Nama cama. Kau ni siapa pak? Kau ni mizah dia. Wah, ni apa dia? Siap ya? Cikau apa dia? Siap apa? Kami tu siap apa dia? Set all. Hey. Oh, ni Johnny, Johnny. Tengah bermain di kongli. Oh, nak gila dia. Tata li ber. Set all. Set all. Oh my god. Come on. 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 Negara 67 lah. 67. Lain lah ya, 67. Okay, bah, kui mengalah bah, no? 67. Abdul Abdul. Ini bah, sini kan yang mengalah bah. Kau ni, Tataji. Kau mana? 76. Kau nama cama. Ni ada ropu ke, bah? Di mana ada ropu ke? 76. Kau ni, kau ni, kau ni. Nampak kita ada balik ya. Sora, sora. Tiup bicara ni, na. Maka tu, sebab malam dah ya, sabit lagi. Okey, jumpa, leh leh. Maka tu, sebab apa ni? Jumpa, leh leh. Kenapa ni Toby? Nampak kita ada mai Toby. Belu deh, mau pion eh, no? Belu deh, mau pion awal, no? Belu, lama mau pion eh. Kadang-kadang macam ni, pion lu jalan, belu lama gua mau pion eh. Kalau macam macam siapa yang awal dia? Okay, bagus. Cuma ni lebih ya, cuci tangan juga, no? Langkau ni sedih semua. Kalau dia cina bang. Okay, seven or apa ya? Tiba ya, elu amat tua macam cikau mana? Di langkhi yang jadi lebih ya, lebih ya, lain macam tu. Kalau banyak jadi ya, seven kau mana? Kau ni tetapi. Kalau macam tu, seven or apa ya? Yang sana mana? Seven or seven or mati juga kan? Jangan main dia ni dia. Seven or let's end the party. Sisi yang lili, kan? Mati seven or apa? Isi. Hey, hey. Kau ni, tetapi mian ni, tetapi mian lu, no, mian mesti. Okay, bah, udah we, udah, pilih tali. Okay, bah, kita cedut je mana? Kau beli, kau beli, cina kau beli. Semai apa dia? Semai apa? Okay. Hey, bagi ramai lah. Lepas ini masih ramai. Tahu mula kau ni. Ngale, tiada kau ingat ngale mesti, ngale mesti yang dikira. Tali di lah, dah le dikira itu kau mahal. Alon away kau ini. Hei, hei, ini. Tuh cai. Okay, kau cai mi berapa? Lain daya lah, di dekat lah, ini kau cai mai, na. Lain daya lah, cuma mungkin ada. Kau nama apa dia? Okay, bah, lain yang pihak ni, no, pun tu dia lagi juga. Cuma ni dia sangat kau mau, bapak tu lain sura, laki wing, lain jangan lah dia mah, lain pun dia lah, lain yang kau mahu sura. Ini dong. Okay, semak kau nama dia. Semak kau nama apa dia? Kau mah ada dua ni, dua tak, masih ada dua. Di kuliah, lu ni jalan dia, bapak tu payah ni dong.
တတိုင်းနဲ့ဂျွန်စောလုခတ်သူလို့ဖြစ်နေတယ်နော်အောင်ပိုင်းကြီးရောတဲ့ဘောစီကိုကိုလင်းရဲ့အောင်ပိုင်းကြီးကျွန်တော်တို့လာမယ်နော်အောင်ပိုင်းရှိတယ်အောင်ပိုင်းကတစ်ဖက်မှာတဲဝဲရှိနေလို့တော့ဒါချားငယ်လေးမြေဆက်တင်နှစ်ယောက်လေးနဲ့နော်ကျွန်တော်ကွဲထွက်လိုက်ပြီးသားပါရှိပါတယ်ကြားပေါက်တို့ဘာလို့လဲရှိတယ်နော်โอเคပါပင်လယ်သားလေးထိရှိမိုက်မယ်နော်ကောင်းတာပေါ့မကထိတလားတော့လေတောင်းလိုက်လေတောင်းနေတာကြာပြီဟေးဟေးထိမရှိလားထိထိလိုက်ပါတောင်းဝင်ပါအောင်ဟိုဒီကတော့ထိထိချောင်းသွားယူလိုက်ပြီးပြီဟောပါတယ်ပိုက်ချင်ပရိုစရိုက်ကိုကြီးပရမဘွေရကိုကြီးဒီဘက်ကဟိုဘက်ကနိုင်လာတယ်နော်တသားကြီးတို့ဟုတ်တယ်ဘယ်ပါလဲဒီကိုဘောက်ကောင်းမှတရားကိုရှေ့လျာကိုနောက်ပူလာတယ်ငါလည်းမသိဘူးလို့မင်းရလဲငါတကယ်တိောက်မှမသိဒီရွာတော်ကမှရောက်ဘူးကွာကဲရှင်းမခွန်မပြမကတော့87မှာနိုင်သားရစပစ်ပါโอเคပါကုမောင်ထည့်ကျေးဇူးပါဘုရားได้แล้วมาไล่ๆเดี๋ยวเดี๋ยวนะตะโลครบหมดเลยมีบ่เปียมีเปียเอ๊ะเอ๊ะตะไทเมียนเลยอ๋อแกไนซ์เซเว่นแกไนซ์เซเว่นอ่ะแกไลตาอ่ะไลตาอ้าชิล่ะบ่พี่ครับจิตุกินมาเลยเปียเชมานี่บ่ล่ะพี่ไลตาอ่ะอ้าชิล่ะบ่พี่ร้องมาเลยตองเลยเนาะไอ้ตําเฮ้ยมากระ79มาสบายดีสบายป่ะแล้วไม่รู้ว่าได้คืนยังแก79มาโอเคป่ะกูจิ๊ดขึ้นมาแล้วจ้ะเราเลยไม่ไม่รู้ว่ามึงบลูสานาป่ะกูจะกูไปนอนแล้วไอ้ตําเฮ้ยอยากว่าแหละไปกันကဲစာပေချင်းပြအောင်ပါလေနော်97မှာအဲ့ဒါဟိုကမဟုတ်ဘူးကောင်းနေပါပြီကောင်းနေမြင်နေမိနေဟုတ်ကဲ့ပါအချင်းဘယ်တော့တော်ကြည့်ကောင်းနေဗျကျွန်တော်လည်းစိတ်ချမ်းသာပြီနော်အခုလိုလိုင်းကောင်းတော့ပထမဘွယ်အောင်မှာတော့ကောင်းကောင်းလေးရလာပြီးတော့လမ်းကြောင်းရင်လာပြီးမှာလမ်းမကောင်းဘူးဆိုတော့ကျွန်တော်လည်းဟိုဆောင်းတော့ဟိုဘွေးရတယ်ရှင်းလောက်ဖြစ်ပြီမပြောဘူးဗျအခုမှပြောသွားတယ်ပြောပြီးတော့နောက်တော့ကောင်းကြံပြီးတော့ကျွန်တော်တော့79မှာကျော်စောစပစ်ပါအကောင်လုံးမခောက်ဘူး။ဒါဆိုဘယ်လိုပြန်လာတော့။မြင်လား။လာလာလာခေါ်လာခေါ်လာပဲ။ခေါ်လာပဲ။စိတ်ချမ်းသာလို့ရှင်းတော့စိတ်ချမ်းသာစိတ်ချမ်းသာ။ညာယူပါ။ဘယ်တော့ဘွယ်ရတော့တတိုင်းတို့နိုင်လာတယ်ဗျ။ဟုတ်တယ်ရော။ဟာပြောပါလေ။ဟုတ်လေဟေးခုနကမှကိုမလေ79ဗျာအနွယ်ကြီးပြောပြပေါင်းတီတိတီတိဟုတ်တယ်သူတို့ကမတွဲဘူးတော့ဗျာဘယ်ညာဆိုတော့လုနေကြတာအတွဲမဟုတ်တော့လေသူတို့ကမမြင်တာရှိဘလူကဘာဆော့ဆော့မှန်းမသိအခုမှတွဲဗျာဒါပထမဆုံးတွဲခြင်းပဲဘောစီအရှင်းပါနေဘူးတည်းမှာလွင့်ပေးတယ်နော်အရင်လည်းမရှိဘူးအချင်းချင်းမရှိပါဘူးအဲ့ဒါတသားကြီးနဲ့ဂျွန်စောနဲ့မတွဲနေကြမရှိတော့တိုင်မရဘာလဲရေချတာကျွဲမဟုတ်ဘူးနော်ဖုန်းဒီကောင်နေရောက်မင်းလည်းရေလားဖုန်းနဲ့မရှိဘူးမလောင်ဒီဖုန်းနဲ့ဘာလဲဟဲ့ဖုန်းဖုန်းဆိုင်ထိလိုက်လာဖို့ပါလားအေးမထိလိုက်ဖို့ပါကိုပါကြေးလေးပြောပြီးတော့အကုန်မဟုတ်ဘူးပြင်မှာမဟုတ်လို့လားတိုင်ဂျွန်စောနှစ်ယောက်တွဲဆိုတမ်းမြင့်နေတယ်လို့ရတယ်ကျွန်တော်မရပါဘူးမရသေးပါဘူးဘာရောက်တော့ဘုန်းနေဖြစ်နေတာဘုန်းကြီးပိတ်ထားခုနကခေါက်ကြီးဘုန်းကြီးပိတ်ထားမှာကဲရှစ်မှတ်ကူမှဗျဟုတ်ကောတော့အပေါ်ကဘူရောကဘူရှစ်မှတ်ကူမှဗျငါလည်းနောက်ပဲစောက်တော့ရှစ်မှတ်ကူမှတော့ဒီရတကားလို့လည်းမပေါ်ဘူးကိုကြီးအိုးကြီးရတယ်ဟဲ့ဟဲ့ဟဲ့ကျန်ပေါ်ပေါ်ဟာအိုက်ဘူးချစ်နာမင်းပေါ်ဘူးတော့ချစ်ရလဲပြောတော့ဟဲ့ဟဲ့ကံပါဟာတတိုင်းဂုံကံပါပြီတတိုင်းဂုံကံပါပါပြီဂုံကံပါပြီဂုံကံပါပြီဒုံတန်သွားပြီဂုံကံပါပြီတော်တော်နေပူတယ်ဗျာဟိုဘာမှမလာဘူးရှစ်မှတ်ကိုမှတ်ဗျလိုင်းတရားကိုမှတ်ဒီလေတတိုင်းရှစ်မှတ်တတိုင်းနဲ့ဂျွန်စောနဲ့တွဲနေကြမရှိတော့လုနေတယ်
ม่เอาตาส่งไว้ไม่รู้ผ้าไหมไม่รู้เพี้ยนเมียนะแอนไก่มันเนี่ยแท้ที่จ่าเลยแท้ที่ก็ที่ก็ก้อนนะก็สนุกมาแล้วตัวเวทายที่เหลือก็ก้อนนะจงซ้อโอเคเสมากูมาพี่บีบีจงซ้อเพราะเดี๋ยวเที่ยวไล่กูจ้าวอะไรบีเดี๋ยวเที่ยวไล่จ้าวอะไรจงซ้อกันนั่งลงมีท่าเลยโอเค11 9 11 9โอเคจุนซอ11ไล่ตายาวายินตบายิน39เนาะ17มัด9มัดป่ะเอาเดี๋ยวกูทวนเองจนเราเลยไม่ติดอยู่ป่ะแต่แต่เราเลยไม่ติดดีอ่ะเราเลยเจ้ามาไม่ติดดีอ่ะเราตาตาอีด้วยสปอนซ์เอาเนาะตัวว่าเตะไล่นะตัวเตะไล่ด้วยจนเราเลยยาวลาเราป่ะเบ้ปอดเลยเบ้ปอดเลยจุนซออูจองตาไม่จ่อတော့อูเปียเนาะจุนซอลีอูจองตาไม่จ่อတော့บ่าวเนาะถ้า4ลงสิบาไม่จ่อတော့บ่าวเอาดํามาเลยแล้วไลน์จับแล้วก็ติดจับอ่ะมากว่าจนซอตะโล2โลเอ้ยแกวันนี้ยอกพี่เปียวันนี้13มัด9มัด13มัด9มัดเอาไหนเปียแกวันนี้ตะบายเนี่ยไลน์ตาต้องอ่ะတော့บลูสะเล่ยืนใส่มั้ยสอดจิมั้ยเปียเนาะเมมาร์บีตะแวกกูติ้งไปท่าได้ไลน์ตาอ่ะต้องแกควายเปียควายเปีย14มัดแกอ่ะจุนซอกะนี่เปียจุนซอกะนี่เปียควายโหควายนะจ๋าเด้เจ้าตาวายตะบายปิ๊บๆเว้ยทุกภาวะก้าวเนี่ยโกมัด14มัดโกมัดป่วยป่ะไหนป่วยเปียเฮ้ยน้องมาดอกี้เนาะสับปัดดิเปียอ๋อกันแน่น่ะพี่ตางาติดเลยฮะเปียเลยเอาป่ะเด้ป่ายจ่อเอ้ยဒါတော့တခါမှတွဲလေးတွဲထားမရှိတဲ့ကျွန်တော်ပွက်ထားတဲ့အတွဲပေါ့နော်ဂျွန်စောပါလားကျွန်တော်ပြင်ရင်လေးဒါကဒီအပေါ်နေမှာလေဂျွန်စောရဲ့ပွဲတွေကိုလည်းကျွန်တော်တို့မော်လမြိုင်မြေဖမ်းမြေမှာကြည့်ရမယ်နော်လာလိမ့်မယ်အားလုပ်ရကြဟောင်းနေနော်ကျွန်တော်တို့တိုက်ကားကဖမ်းမြေမှာနှစ်သိန်းပွဲထွက်မယ်နော်တိုက်ကားအဖိုက်လိုက်တွေပဲပွဲထွက်မှာနော်နှစ်သိန်းသုံးအဖိုက်တွေပဲพี่ไว้แกไปไอ้นี่ตันไดเก้เก้วายเยตบายเยไลน์ตาอ่ะต้องอ่ะတော့အရှုံးနဲ့ရင်ဆိုင်သွားပြီ